မောင်နေတဲ့ဒီဘယ်လိုပြောမလဲကောင်းကင်ကိုကြည့်လိုက်တယ် thank you ကျေးဇူးပါတဲ့ he said သူပြောခဲ့တယ် and he went in သူအထဲကိုဝင်သွားခဲ့အဲ့ဒီရိုးမှရင်တော့သူသွားတယ်လိုက်တယ် The queen was kind to others. She took his horse and gave it food and water. The queen ဘုရင်မကအာသာကိုကျင်နာတယ်ပေါ့ကျင်နာတယ်မှာသူသူဆက်ဆံတယ်ပေါ့ She took his horse and gave it food and water သူ့ရဲ့မြင်းကိုလည်းစားစရာတွေတောက်စရာတွေကျွေးလိုက်တယ်လူပြင်မဲနဲ့ဆိုမြင်းနဲ့ပြင်မဲနဲ့ပေါ့နော် And then she took others to the dining room ညနေစာစားတဲ့နေရာကိုမိဖို့ချောင်းညစာစားတဲ့အခန်းထဲကိုခေါ်သွားတယ်ခင်းစားခန်းထဲကိုခေါ်သွားတယ် dining room လို့ခေါ်တယ်ခင်းစားခန်းကိုညနေစာဆန်းတဲ့အခန်းဆိုတော့ခင်းစားခန်းကို dining room လို့ခေါ်တယ် of her castle သူ့ရဲ့ရဲတိုက်ခန်းမှာရှိတယ် and gave him bread ပါမုတ်တွေပေးတယ် meat အသားတွေပေးတယ် and wine ပလင်းတွေပေးတယ်သူစားဖို့တောက်ဖို့ပေါ့နော်Then, when of Queen Anora man took the king to his bedroom. ပြီးတော့ ਨੇ သူ့ရဲ့ Anora ရဲ့ထဲကတရားယောက်ကဘုရင်ကိုအဲ့ဒီ bedroom ထဲကိုခေါ်သွားတယ်။အဲ့ရထဲ king ကိုခေါ်သွားတယ်။ And other went to sleep. သူကအိတ်ဘုရင်ကလည်းအိတ်ကိုသွားလိုက်တယ်။ဆိုတော့ဒီစာပတ်တွေနားလည်နော်။ဒီ Queen Anora ဒီနားကိုရောက်သွားတာဘုရင်ကဆိုတော့နောက်တစ်ပိုက်ကခဏလေးကြည့်မယ်ဒီထိဖြစ်မှာဒီထိထားလိုက်တော့ပြီးတော့ပြောပြမယ်ဒီထိအရင်ကြည့်အောင်ဆိုတော့ဒီစာပိုက်လေးကိုတရားလောက်ဖတ်ပေးပါဦး The next morning ကနေပြီးတော့ဒီထိဆိုတော့နောက် volunteer တရားလောက် please Okay တာဖက်လိုက်မယ် Okay thank you so ဖတ်ကြည့်အောင် The next morning, after breakfast, Queen Anora wanted to see Arthur. I would like to show you my castle and the beautiful things in it. She said, I am the richest person in the world. Look, everything is mine. Arthur looked at her castle. They went from room to room, and each room was richer than the room before that. There were beautiful things everywhere. Queen Anora knew the rest of magic, so she could make beautiful things. Then they came out onto the top of the castle. Look at those beautiful trees and gardens, said the queen, and look at those woods. They are mine too. This is my country, and you can see that great wall round the castle. Stay with me and be king here. You cannot leave. The door of the castle is shut, and that great wall will stop you. My men are ready. Do not leave or they will kill you. Your magic cannot harm me, and your men cannot kill me, answered King Arthur. Thank you ဆိုတော့ဒီစာပိုက်လေးကိုအရင်10မိနစ်လောက်စဉ်းစားကြည့်ပါရပြောပါလဲဆိုပြီးတော့เนาะ
ဆိုတော့ဒီစာပေကိုကြည့်ရအောင်ဒီစာပေကဘာတွေပြောသွားလဲသိလားဆက်တော့ပြောပါမာကြီးကအာသာကိုကြိုက်သွားပြီးတော့သူ့နိုင်ငံမှာပြင်လုံခိုင်းနေ Yeah ဟုတ်ပြီ thank you ပါဆိုတော့ဒီစာပိုက်ထဲမှာ the next morning နဲ့เนาะဆက်ပြီးပြောင်းလိုက် မောလိုက်တာဆိုတော့စင်မြသွားရင်နော်ဒီမှာ the next morning after breakfast မနက်စာစားပြီးတဲ့အချိန်မှာ Queen Anora wanted to see Other Queen Anora က Other တွေ့ချင်တော့သူသွားတွေ့မယ်ပေါ့ I would like to show you my castle သွားတွေ့ရပေါ့နော်ဆိုတော့ Other ပြောလိုက်တယ်သူကပြီးနေ I would like to show you my castle and the beautiful thing in it မင်းတို့ရဲ့ဒီရဲတိုက်ထဲကငါရဲ့အရန်လှတဲ့အရာတွေနဲ့ငါရဲ့ရဲတိုက်ကိုမျိုးပြမယ်တဲ့and she said သူမပြောခဲ့တယ် and I'm the richest person in the world ဆိုတော့သူကကမ္ဘာပေါ်မှာအချမ်းသာဆုံးလူပဲတဲ့ look ကြည့်လိုက်တဲ့ everything here is mine ဒီဟာတွေအကုန်လုံးကငါရဲ့ဟာတွေပဲတဲ့ I don't look at her castle they went from room to room အတာကသူ့ရဲ့ castle ကိုရှောက်ကြည့်ရပေါ့ပြီးတော့တစ်ခန်းပြီးတစ်ခန်းသွားတယ်သူတို့ and each room was richer than the room before them ဒါပါပြောလာတယ် each room was richer than the room before them ဒါပါပြောလိုက်တာလေ အခန်းရခုနကတရားဝါရဲ့အခန်းထက်ပိုပြီးခန်းပါဟုတ်တယ်အခန်းတစ်ခန်းပြီးတစ်ခန်းကပိုပြီးတော့ချမ်းသာလာတာပြောမှဆိုတော့ပစ္စည်းတွေကပိုပြီးစုံပြီးတော့ပစ္စည်းဥစ္စာတွေပိုများတာပေါ့အဲ့လိုမျိုးပြောတာဆိုတော့there were beautiful things everywhere အဲ့မှာနေရာတိုင်းမှာအရန်လှတဲ့နေရာတွေနဲ့ပဲစုစည်းထားတယ်သူ့နေရာအဲ့လိုမျိုး Queen Anora knew a lot of magics ဘာလို့လဲဆိုတော့ Queen Anora က magic တွေအကြောင်းသူကတော်တော်သိတယ်ဆိုတော့သူကိုယ်တိုင်လည်း magic တွေကိုတက်တာပေါ့ဆိုတော့သူ small ပညာတွေလောက်တက်တာပေါ့နော်အဲ့လိုမျိုး and so she could make beautiful things သူဘယ်လောက်လှတဲ့အရာဖြစ်ပါစေသူလောက်တက်တယ်အဲ့လိုမျိုးသူက magic တွေနဲ့ရင်းနှီးရဆိုတော့ then they came out of
they came up onto the top of the castle သူတို့ castle ရဲ့ထိပ်ကိုရောက်လာခဲ့တယ်နောက်ဆုံးမှာ look at those beautiful trees and gardens ဒီအရန်လာတဲ့သစ်ပင်တွေနဲ့ဥယျာဉ်တွေကိုကြည့်ကြည့်လိုက်တဲ့ says the queen ကပြောတယ် and look at this wood ဒီတော့ယူလဲကြည့်လိုက်ပါဦးနဲ့ they are mine too ဒါတွေအကုန်လုံးကလည်းငါဟာတွေပဲသူအရင်ကမောက်မှာ romantic တက်ပြီးတော့သူကအချမ်းသာဆုံးပဲသူကဘာမှသူမှမရှိနိုင်ဘူးအဲ့လိုဖြစ်နေ This is my country ဒါကငါရဲ့တိုင်းပြည်တဲ့ and you see that great wall around the castle ဒီအရန်ကိုကြည့်တဲ့နေရင်ငါရဲ့ရဲတဲ့ကိုပတ်လည်းဝိုးရံထားတာနင်းတွေ့တယ်မလားတဲ့ Stay with me ငါနဲ့အတူနေပါတဲ့ Be the king here ဒီမှာဘုရင်ဖြစ်ပါတဲ့သူကပြောမှဆိုရင်တော့သူကအာတာကိုလိုချင်နေအဲ့လိုမျိုး You cannot leave နေထွက်လို့မရဘူးတဲ့ဒီကနေပြီးတော့ The door of the castle is shut ဒီ castle ရဲ့ရဲသားရဲ့တကားကပိတ်သွားပြီတဲ့ And that great wall will stop you ဒီ great wall ကနေကိုထပ်တားလိုက်မှာပေါ့နေထွက်သွားလို့မရဘူးသူ magic တွေနဲ့လုပ်ထားအောင် My men are ready to ငါရဲ့လူတွေကလည်း ready ပဲနေကိုဖမ်းဖို့အတွက် do not leave or they will kill you ထွက်သွားလို့မရဘူးမထွက်နဲ့နင်သူတို့ကနေကိုတက်လိမ့်မယ်ပေါ့ Your magic cannot hurt me နေရဲ့ magic ကငါ့ကိုဒါကြအောင်လို့မရဘူးထိခိုက်လို့မရဘူးတဲ့ and your man cannot kill me နေရဲ့လူတွေကလည်းငါ့ကိုတက်လို့မရဘူးတဲ့ answer king other ဘယင်ကအဲ့လိုမျိုးပြန်ပြောလိုက်တယ်သူအော်မနည်းနည်းရှိသေးတယ်ဆက်ပြပြလိုက်မယ်နော် then ပြီးတော့ with his sword in his hand ဒီသူ့ရဲ့ဓာတ်ရှိနဲ့သူ့ရဲ့လက်ထံမှာရှိတဲ့ဓာတ်ရှိနဲ့ and his helmet on his head သူ့ရဲ့ခေါင်းမှာရှိတဲ့ helmet ဆိုတာဘာလဲသိလား helmet အဲ့ခါမှာ ဘာလဲသိလားခမောက်ဟုတ်တယ် on his head သူ့ရဲ့ခေါင်းပေါ်မှာရှိခမောက် other went out of the castle သူကဒီရဲ့တိုင်းပြည်ကနေထွက်သွားခဲ့တယ်ပေါ့ and through the door in the great wall ဒါပေမဲ့ဘာပဲပြောသူကဘလောက်ပဲထွက်သွားလို့မရဘူးလို့ပဲပြောသူကထွက်သွားခဲ့တယ် nobody could stop him ဘယ်သူမှသူ့ကိုတားလို့မရဘူးလို့ဆိုအာဒါကလည်းမှော်ပညာတတ်တယ်လေဆိုတော့သူ့ဘူးမှမတားနိုင်ဘူးသူကပို့ပြီးတော့ဘင်းဆိုတော့ပုံကလည်းပိုကြီးသေးတယ်အဲ့လိုမျိုးသူကတက်ခိုင်သူ့လူတွေလောက်တော့ AC ပဲပေါ့ဆိုတော့ဒီမှာဘယ်သူကတိုက်မလဲဆိုတော့ဆက်ဖက်လိုက်မယ်နော်ဆက်ဖက်လိုက်မယ်ဆိုတော့ဒီစာပိုက်နဲ့တူလိုက်မယ်ဒီအမဲဆက်လေးကနေပြီးတော့ဒီအောက်ကအမဲအထိကိုတစ်ချက်လောက်100လောက်ဖက်ပေးပါအောင်စာလုံးမမှောက်ဘူးနော်ပြောပြမယ်ဟုတ်ပြမှာခဏလေးဆိုတော့ please be a volunteer someone 100လောက်ပေးနေရမဖက်ရသေးတဲ့လူရှိရဲဖက်ရသေးတဲ့လူ100လောက်ဖြစ်တော့ hello ရင်းလက်ကိုအောင်ခန့်ကျော်ခွန်ဘာလဲခွန်ချွန်းတနီလားမသိဘူးနာမည်တော့သိမဖတ်တော့ဆိုတော့သူရင်ဖက်ရတယ်နော်အရင်ဘက်ကလည်းဖက်ရတယ် hello အဲ့ဒါတရားလောက်ဖက်ပြပါအောင်မကြောက်နဲ့ဟိုဟာပြပြမှာဘာလို့ဆိုတော့ဘာလို့ဖက်ခံလဲဆိုတော့ဒီနေရာမှာအတန်ထွက်နေမှားနေမှာဆိုလို့အဲ့ဒါကြည့်ချင် hello သူဖက်မှာလဲတမီးဖတ်မယ်ရှင် ဟာရသိဖန်နေဖက်ပြပါအောင် Queen Anne sent one of her men to Sir Eleanor. He lived near her crystal, and he had a place at Queen Anne's round table. Queen Anne said that a very bad knight is on his way to her crystal. He wants to kill her and take her money. He is very near her, and he will go past her house. Please go out and fight him for my queen. The man said to Sir
Pelinar. So Pellinor sat on his house and wait. He did not know that King Arthur was the very bad knight. Arthur met Pellinor on the road. Sir Knight, carry Arthur. Why are you waiting here? Do you want to fight me? Yes, said Sir Pellinor, and he took his sword in his hand. Pellinor hit the king with his sword and Arthur fell from his house. He stood up. He was very angry and pulled out his sword. They had a long fight, and then the king's sword broke. Her, carry Sir Pellinor. That is the end of the fight. I can kill you now. Arthur threw down his sword. He ran at Sir Pellinor and threw him onto the ground. The two men were very tired, but they fought for a little longer. Then Arthur put his foot on Pellinor's head. Arthur took the helmet from his head so Pellinor could see his face. "Shall I kill you?" Arthur said. Pellinor looked and saw Arthur's face. "My king," he cried, "I did not know it was you, Queen. Queen Annerl wants me to fight a bad king or knight on this road. I am not that bad nice, but I know you did not want to kill your king," said King Arthur. Then the two men were friends again. Okay ဒီစာပိုက်အတွက်လည်းအချိန်နည်းနည်းလေးပေးမယ်ခဏတော့ဖတ်ကြည့်ပြီးပါတွေဖြစ်သွားလဲ
ဆိုတော့ဒီစာပိုက်လေးကိုတစ်ချက်ကြည့်မယ်နော်ဒီမှာ Queen Anora sent one of her men to Sir Pellinor. He lived near her castle and he had a place at King Arthur round table. ဆိုတော့ Sir Pellinor ပါလေnight ပေါ့သူကကျတော့သူရဲကောင်းတယောက်ပေါ့သူကဘယ်ရလဲဆိုတော့ King Arthur ရဲ့ round table မှာနေရာတစ်ခုရထားတဲ့ဆရာတစ်ပါးပေါ့ပြောမယ်ဆိုရင်တော့သူရဲကောင်းတွေအကောင်းဆုံးတွေထဲတစ်ယောက်ပေါ့အဲ့ဒီသူရတယ်ပြောမှဆိုရင်တော့ဒီနားမှာရှိတဲ့သူရဲကောင်းတွေကအဲ့လိုမျိုး round table မှာKing Arthur ဒီနားမှာသူတို့တိုင်းပြည်သူတို့ဘက်မှာနာမည်အခုပြောပြမယ်ဘိုးတို့ကြီးတဲ့ဘီရင်တစ်ပါးဖြစ်တဲ့ကြောင့်သူရဲ့ round table မှာသူရဲကောင်းတွေတော်တော်အကုန်လုံးကထိုင်နေကြတယ်အဲ့လိုမျိုးဆိုတော့အဲ့ဒီထိုင်ခွင့်ရတဲ့သူရဲကောင်းတွေထဲမှာတစ်ယောက်ပြောမယ်ဆိုရင်တော့ဒီဆရာ Pellinor ကိုသူ Queen Anora ကတည်တယ်ဆိုတော့သူ့ရဲ့လူတစ်ယောက်ကိုဆရာ Pellinor ကအရန်ကိုပေါင်းတက်ရီခေကောင်းတဲ့သူရဲကောင်းတစ်ယောက်ဖြစ်တဲ့အတွက်ကြောင့်လို့သူ့လူတစ်ယောက်ကိုဆေးထုတ်လိုက်တယ်ဆရာစီအဲ့ဒါဘီရဲ့ထွက်သွားတော့သူ့စင်ထွက်သွားတော့လေ Queen Anora says that a very bad knight is on his way to her castle တော်တော်လေးကိုဆိုတဲ့သူရဲကောင်းတစ်ယောက်ကတဲ့သူ့ရဲ့ castle ကိုသွားတဲ့လမ်းမှာရှိရဲတဲ့အဲ့လိုမျိုးပြောထားလိုက်တယ်ဘီရင်မှန်ဘယ်သူမပြောဘူး King Arthur မှန်လည်းမပြောဘူးအရန်ဆိုရဲဆိုတော့ဆရာ Pellinor ကလည်းသူတက်ခဲ့ရမှာပေါ့သူဘီရင်မှတက်ခဲ့ပြရမှာပေါ့အဲ့လိုမျိုး he went to kill her နေကန်ကျွေးရပေါ့ပြောမယ်ဆိုရင်တော့သူကဒီအာသာကဒီအဲ့ဒီသူရဲကောင်းကသူ့ကိုတိုက်ဖို့လုပ်တယ်တဲ့တစ်တက်ဖို့လုပ်တယ်ပေါ့ and take her many သူပတ်စံတွေယူသွားဖို့ကျင်စီရဲဆိုပြီးအဲ့လိုမျိုး military လို့ပြောလိုက်တယ် he is very near here သူကဒီနီးနားမှာပဲရှိရဲ and he will go past your house နေသူကနိအိမ်ကိုဖြတ်ပြီးတော့သွားလိမ့်မယ်ဘာလို့ဆရာ Pellinor ကလည်းဒီနားလေးမှာပဲရှိရဲဆိုတော့ please go out and fight him for my queen ဆိုတော့ဒီဘယင်မရဲ့လူကပြောတယ်ငါဘယင်မအတွက်နည်းနည်းလောက်တော့တိုက်ပေးပါပေါ့ the man says to Pellinor ကိုအဲ့ဒီလူကဘယင်မဆေးလိုက်တဲ့လူကပြောလိုက်တယ်ဆိုတော့ so Pellinor sat on his horse and waited သူကလည်းတိုက်ရမယ်ဆိုတော့တိုက်တာပေါ့နော် he did not know that King Arthur was the very bad man အဲ့ဒီ very bad man လို့ပြောတဲ့လူက King Arthur နဲ့တူပြီးခဲ့ Arthur met Pellinor on the road Arthur က Pellinor ကိုလမ်းပေါ်မှာတွေ့လိုက်တယ် Sir Knight သူက Arthur တည်ရမှာအဲ့ဒီ Pellinor မှတည်ရတယ်ဆိုတော့သူခေါ်လိုက်တာပေါ့ cry ဆိုတာဘယင်ကငိုတယ်လို့ပြောတာမဟုတ်ဘူးနော် cry ကဒီနေရာမှာ cry Arthur ဆိုတော့ဘယင်ကငိုပြီးអော်တယ်လို့ပြောမှာဒီအတန်ကိုမြင့်ပြီးတော့လေချောင်းတန်နဲ့អော်လိုက်တာလို့မြင်းပေါ်ကနေသူပြင်းနေရတယောက်နဲ့တယောက်ကနည်းနည်းဝေးတဲ့ခါကျတော့អော်လိုက်တာ Why are you waiting here ဘာလို့ဒီနေရာမှာစောင့်နေရလဲ Do you want to fight me နင်ငါ့ကိုတိုက်ချင်တာလားတဲ့အဲ့လိုပြောလိုက်တယ်ဆိုတော့ Sir Pellinor ကဘယ်သူမှမသိဘူးဘယင်ကိုမမှတ်မိဘူး Yes ဟုတ်တယ် shouted Sir Pellinor and he took his sword on his hand ပြီးတော့သူ့ရဲ့ sword ကိုယူပြီးတော့သူ့ရဲ့လက်ပေါ်မှာသူ့ရဲ့လက်ထံမှာယူ sword ကိုယူထုတ်လိုက်တယ်အဲ့လိုမျိုးသူ့ရဲ့လက်ထဲသူ့ရဲ့လက်ထဲကို sword ကိုင်လိုက်တယ်ပေါ့သူ့ရဲ့ဓာတ်ရှိကိုကင်ပြီးတော့တိုက်ဖို့လုပ်တယ် Pellinor hit the king with his sword and Arthur fell from his horse ချက်ချင်းပဲအဲ့လိုမျိုးဆွဲထုတ်ပြီးတော့ဒီတိုက်ဖို့လုပ်လိုက်တယ်ဆိုတော့ဘယင်ကအဲ့ဒီမြင်းပေါ်ကနေလဲကျသွားတယ် He stood up ထိုင်မတက်ပြန်ရလိုက်တယ် He was very angry and pulled out his sword ဘယင်ကအရင်စိတ်တိုးသွားပြီးတော့သူ့ရဲ့ sword ကိုဆွဲထုတ်လိုက်တယ် They had a long fight သူတို့တော်တော်ကြာတဲ့တိုက်ခိုက်မှုတစ်ခုဖြစ်ခဲ့တယ် and then the king's sword broke ဘယင်ရဲ့ sword တောင်မှကျိုးတဲ့အထိပဲသူကတိုက်တဲ့ခါကျတော့အရန်ကိုတော်တဲ့သူရဲကားနဲ့တက်တယ်ဆိုတော့တမန်လိုတော့မဟုတ်ဘူးပေါ့နော်တခြားသူရဲကားလိုနဲ့တော့မတူဘူးသူကအရန်တော်တဲ့ခါကျတော့ဘယင် sword ကကျိုးသွားတယ်တဲ့ဟာ cry Sir Pellinor သူဟာဆိုတာကျတော့ argument နဲ့အဲ့လိုမျိုးပျော်သွားတဲ့အတန်ပေါ့ဒီတိုက်ခိတ်နိုင်ခဲ့ပြီဆိုပြီးတော့အဲ့လိုမျိုး this ဒါကျတော့ဘယင်ကသူ့ကိုသူ့ရဲ့သူရကမှတီးလို့အရှော့ပေးရလည်းဖြစ်နိုင်တယ်ဆိုတော့ this is the end of the fight ဒါဒီဟိုရဲ့အတူတိုက်နေတာရဲ့အဆုံးသက် I can kill you now
ငါနေ့ကိုတက်လို့ရပြီဆိုပြီးတော့ဆရာဖလီနော်ကအာဂျွန်နဲ့ပြောလိုက်တယ် Arthur threw down his sword သူ့ရဲ့ sword ကိုပြစ်လိုက်တယ်အောက်ကို he ran at Sir Pelino and threw him onto the ground အဲ့မှာဆရာဖလီနော်ကိုခြိသွားပြီးတော့သူ့ကိုကန်လှမ်းလိုက်တာပေါ့ပြောမယ်ဆိုတော့မိကြီးပုံကိုပြစ်လိုက်တယ် and the two men were very tired ဒီပြေးသွားပြီးတော့သူကဆက်တိုက်တယ်ဆိုတော့အရန်ကိုပင်ပန်းသွားတယ် and they fought for a little longer နည်းနည်းလေးကြာတဲ့အထိသူတို့တိုက်နေတော့မယ်ပြန်ပြီးတော့မယ်ဆိုရင်တော့လက်နဲ့မဟုတ်ပဲနဲ့ကိုယ်နဲ့တိုက်တာပေါ့ဒီတစ်ခါကျတော့ then Arthur put his foot on Sir Pellinor head သူ့ရဲ့ခြေထောက်ကို Sir Pellinor ရဲ့ခေါင်းပေါ်ကိုတင်လိုက်တယ်သူကအဲ့လိုမျိုး Arthur took his helmet from his head သူရဲ့ခမောက်ကိုဒီ Sir Pellinor ဆောင်းထားတဲ့ခမောက်ကိုခြေထောက်နဲ့ကန်ထုတ်လိုက်တယ် so Pellinor could see his face မဟုတ်ပါဘူး sorry သူရဲ့အာသာဘရင်ရဲ့ခမောက်ကိုသူ့ခမောက်သူဆွဲထုတ်ပြလိုက်တယ်လို့ပြောတာ so Pellinor ကသူ့ရဲ့မျက်နှာမြင်သွားတယ်အဲ့လိုမျိုးshall I kill you ငါနင်ကိုတတ်အောင်မှာလားတဲ့အာဂျာကပြောလိုက်တယ် so Pellinor look up အဲ့နဲ့ကြည့်အပေါ်ကြည့်မော့ချိလိုက်တယ်ဆိုတော့သူမြင်သွားပေါ့ saw other face အာဂျာရဲ့မျက်နှာကိုသူမြင်သွားတယ် my king or like that I did not know it was you ငါမသိရဘူးဒါညီမသိကြဘူး Queen Anora wanted me to fight a bad night on this road ဒီလမ်းပေါ်မှာအရန်ကိုဆိုတဲ့သူရဲကတယောက်ရှိနေဆိုပြီးတော့ငါ့ကိုတိုက်ဖို့လှုပ်လိုက်တယ် I'm not that bad night ငါကဒီ bad night တော့မဟုတ်ဘူး but I know you did not want to kill your king ငါဒါပေမဲ့ဒီ bad night မဟုတ်ဘဲငါသိရဲ့နင်ကသူ့ဘကြီးကိုတော့ပြန်ထွက်မှာမဟုတ်ဘူးဆိုတာငါယုံကြည်ရဲ့ပေါ့ said King Arthur ကပြန်ပြောလိုက်တယ် then the two men were friends again တယောက်ကတငယ်ချင်းပြန်ဖြစ်သွားတယ်တဲ့တော့chapter 4မြောက်ခင်ဒီမှာနည်းနည်းကျင်းလာမယ်နော်အရင်မြင်ရသေးရလားတစ်ပိုက်ပဲပြောကြမယ်တော့ဆိုတော့ဒီကနေပြီးတော့ဒီထိ He suddenly saw an arm with a beautiful sword in its hands ဒီထိကိုတရားလောက်ဖတ်ပြပါဦးတရားလောက်ဖတ်ပြပါဦးဝင်းလက်ကိုအောက်ခံကျော် After like fighting Okay Pellinor has King Arthur in the fight so many baby other 3K other one was gay once was broke in the fight other two money that's what was not important that money came with me and you will find the best sword in the world this is a very sword from did you ever know ဒီချယ်မီပြတ်သွားတယ် ဒီခြေသားမှာပဲဖက်လိုက်တော့မယ် อืมလူကလည်းနည်းနည်းလေးပဲရှိတယ်
ပြန်ရပြီမီးပြန်လာ ဆိုတော့ဒါဖက်နေရမလား Hello Okay. Oh, ဆိုပြန်ဖက်ပြပါဦးခုနတပိုင်းတစ်စားကြီးဖြစ်သွားတယ် Okay. Thank you Happening other in the fight, so Mali visits others in 3 days. Other was where again. One was broken in the fight. Other two Mali. That's what was not important, says Mali. Come with me and you will find the best walk in the world in the magic walk from. Yeah, alu là AVALON. Còn em ý cho nhầm đang là gì này Avalon ဟုတ်တယ် Valor. ဟိုအဖြစ်ပြောနေမိုက်ကြည့်ဖွေးပြီးတော့ Okay Avalon Valor is play of magic. The king wants with Marlin to a dark wood and 3 chefs out the light in the sand and other high after a long time they came to an open place in the mountain. There were no tree beds. Others saw a tree lake. The water was very close and there were flowers next to it. Now go to the lake, Marlin told other. So other led his horse and hop with Marlin and walked down to the magic lake. He looked across the quiet blue water and three in the started off. She out in the next everyone. I said the lake. He suddenly saw and with a beautiful sword in its hand. Yeah thank you ဆိုတော့လေဒီမှာလေမနေ့ကဟိုအားမှာဒီနားရဘယ်လိုဖတ်ရလဲမသိဘူး there နော်ဒီနားလေးမှာလေ and ခုနမှားဖက်လိုက်တယ်ဒီနားလေးမှာဆိုတော့ဒီထပ်မှာဗာပြောသွားလဲဆိုတော့ခဏလေးပြင်မယ်စက္ကန့်30လောက်တိတ်ချိုက်ကြည့်အရင်နော် ဆိုတော့ဆက်ဖတ်ကြည့်မယ်နော် Sir Pellinor had King Arthur in a fight Sir Pellinor က King Arthur ကိုဒီခုနကသူတို့နေရာတိုက်ခိုက်တဲ့နေရာမှာထိခိုက်စေခဲ့ပေါ့ So Merlin visited Arthur Merlin က Arthur စီကိုအလည်လာခဲ့တယ် In 3 days 3 ရက်ကြာတဲ့အချိန်မှာ Arthur was well again Arthur ကပြန်ပြီးတော့အနေကောင်းသွားတယ် My sword broke in the fight. Other က Merlin ပြောလိုက်တယ်ငါရဲ့ sword ကတော့ဒီအတက်ခဲ့တဲ့နေရာမှာကျိုးသွားခဲ့တယ်ပေါ့ The sword was not important. Sword ကရေးမကြည့်ပါဘူးတဲ့ said Merlin ကပြောတယ် Come with me and you will find the best sword in the world. ငါနဲ့အတူလိုက်ခဲ့တဲ့
နင်းကိုတဲ့အကောင်းဆုံး sword တစ်ခုကိုကမ္ဘာမှာရှိတဲ့အကောင်းဆုံး sword တစ်ခုကိုပြမယ်တဲ့ is a magic sword from Avalon the place of magic the place of magic ဆိုတာ Avalon ကို Avalon ဆိုတဲ့နာမည်ကိုအထူးပြုထားတာသူကဒီ magic place မှာ magic place ရဲ့နာမည်ပေါ့ Avalon ဆိုတာကြတော့ဒီ magic place ကနေပြီးတော့သူကmagic sword ကိုပြမှာအဲ့လိုပေါ့ The king went with Marley through the dark wood ဘယင်ကဒီမာလိန်နဲ့အတူတူအဲ့ဒီတစ်တော်နဲ့ကြီးထဲကိုသွားခဲ့တယ် The tree shed out the light from the sense ဒီနေအောင်ထိုးဖောက်လို့မရနိုင်အောင်ထိကိုတောအုပ်ကြီးကနဲ့လွန်းတယ် The tree shed out ဆိုတာကြတော့တစ်ပင်တွေကပိတ်ထားတာနေအောင်အလင်းရောင်ပိတ်ထားတာ Arthur could not see the skies Arthur ကကောင်းကင်မမြင်ရအောင် After a long time they came to an open place in the mountain သူတို့ကနည်းနည်းကြာတဲ့အချိန်မှာသူတို့ open place ဆိုတာကြတော့အလင်းရောင်တွေရဲ့မရှိတဲ့နေရာကနေထွက်လာနိုင်ခဲ့တယ်ဒီအလင်းရောင်ရသွားပြီပေါ့ There were no trees တစ်ပင်မှမရှိဘူးအဲ့နေရာမှာကျတော့ but others saw the strange lake other ကဒီထူးဆန်းတဲ့ရေကန်တစ်ခုမြင်ခဲ့တယ်ပေါ့ The water was very blue အရန်ကိုပြာရောင်ဖြစ်နေပြီးတော့ကြည်လင်တောက်ပပြီးတော့ There were flowers next to it ပန်းတွေနဲ့ရှိနေအဲ့ဘေးမှာအဲ့လိုမျိုးရေကန်ရဲ့ဘေးမှာ Now go to the lake Marlin told Arthur ဒီကန်စီကိုသွားလိုက်တဲ့မာလင်ရဲ့အာသာပြောတယ် So Arthur led his horse with Marlin အာသာက left ထားခဲ့တယ်သူ့ရဲ့မြင်းကိုမာလင်နဲ့တူထားခဲ့ပြီးတော့ walk down to the magic lake ဒီ magic စီကန်ထဲကိုမာလင်တယောက်ခလက်ထောက်သွားလိုက်တယ် He looked across the clear blue water သူကလေတိတ်ဆိတ်ပြီးတော့ ပြတိတ်ဆိတ်ပြီးတော့ဒီနက်တဲ့ဒီ blue water စီကိုတွားခဲ့တယ်ပေါ့ and there in the centers of the lake ရေကန်လေရောက်သွားတယ်အဲ့လိုမျိုး he suddenly saw an arm လက်တစ်ခုကိုတွေ့လိုက်တယ်လက်မောင်းတစ်ခုတော့ with a beautiful sword in its hand ပြောမယ်ဆိုရင်တော့ဒီအဲ့ဒီထဲမှာလက်တစ်ခုရှိနေတယ်ဒါပေမဲ့အဲ့ဒီလက်ထဲမှာ sword တစ်ချောင်းရှိနေတယ်အဲ့လိုမျိုးရေကန်ရဲ့အလယ်မှာဆိုတော့ဒါဆက်ဖက်ကြည့်မယ်ဆိုတော့ဒါဆက်ဖက်ဖို့တော့နောက်ထပ် volunteer တစ်ယောက်လောက်ဆက်ဖက်ပေးပါအောင် please thank you so please greet Extracurricular. The Lady of the Lake made it for you. She lives in her home in the water of the lake. A lovely young woman walked across the water and stood on the ground next to King Arthur. I am the Lady of the Lake. Your sword, Excalibur, your sword, Excalibur, is waiting for you. There was a boat on the water. King Arthur got into it and went to the middle of the lake. He took the sword and the arm went into the water. When Arthur came back to Merlin, the Lady of the Lake was not there. The sword was inside scabbard The sword was inside a scabbard. It was a very beautiful thing. That is a magic scabbard, said Merlin. No man can kill a person with the scabbard. Have it with you always, because an evil woman will try to take the scabbard and take the sword away from you. King Arthur and Merlin went home again. Arthur's knight listened happily to the stories of his journey. ဒီစာပိုက်လေးကိုလည်းခဏလေးဖတ်ကြည့်
ဒီဒါကဘာတွေပြောသွားလဲဆိုတော့စလုံးမမသိလို့ရှိရင်လည်းလေဒီ Google မှာဖြစ်ဖြစ် dictionary ထဲမှာဖြစ်ဖြစ်ရှာကြည့်နော်ဆိုတော့ဒီစာပိုက်ကိုဆက်ဖက်ကြည့်မယ်နော်gonna take it ခုနရေကန်လည်းရောက်နေပြီသူဒီစဝတ်ကိုမြင်လိုက်ပြီ is a sword this word Excalibur ဒီဒါရှိပေါ့ဒီစဝတ်ပေါ့ဒီ magic sword ပေါ့နော် the ladies of the lake ဒီ lake ရဲ့နာမည်က the ladies of the lake make it for you ဒီ lake ကကျတော့အဲ့ဒီလိမ့်မှာစောင့်နေတဲ့အမျိုးသမီးရှိရနေမှာပေါ့အဲ့ဒီမျိုးသမီးရတဲ့ဒီဓာတ်ကိုမြင့်တက်လုပ်ပေးထားတာတဲ့မာလင်ကဘီကိုပြောတယ် she lives in her home in the water of the lake သူကအဲ့ဒီရေကန်ထဲမှာသူနေတယ်သူရဲ့အိမ်ဘက်ပေါ့အဲ့နေရက a lovely young woman ရန်ကိုချစ်စရာကောင်းတဲ့ဒီငယ်ရွယ်တဲ့မိန်းမပြူတယောက်က walked across the water and stood on the ground ဒီရေကန်ကိုဖြတ်ပြီးတော့ရှောက်လာပြီးတော့ကင်းရဲ့ဘရင်အာသာရဲ့နဘေးမှာရက်ခဲ့တယ်ဆိုတော့ခုနကကြတော့ရောရေကန်လေရောက်ပြီဆိုတာ and then of course required သူကကြည့်တော့မယ်ဟုတ်ပြီသူကကြည့်တော့မယ်မရောက်ရေကန်ထဲမသွားသေးဘူးဆိုတော့သူကကြည့်နေတော့မယ်ဒီရေကန်ဘေးမှာနေပြီးတော့ကြည့်နေတော့မယ်ဆိုတော့ဘရင်စီကိုမိန်းကလေးတယောက်ကရောက်လာပြီးတော့ဘေးမှာရက်လိုက်တယ်ပေါ့ and the ladies of the lake တငါကဒီရေကန်ရဲ့မြို့သမီးတယောက်ပဲ your sword Excalibur is waiting for you နေရဲ့ sword ကနင်းကိုစောင့်နေပြီတဲ့ there was a boat on the water ဒီရေကန်ထဲမှာလေတစင်းရှိရယ် King Arthur got into it ဒါကိုယူပြီးတော့ and went to the middle of the lake ရေကန်ရဲ့အလယ်ကိုသွားလိုက်တယ် he told the sword and the arm went into the water သူ sword ကိုယူလိုက်တာနဲ့လက်မောင်းကအလီတဲ့ကိုလို့ဝင်သွားတယ်အဲ့လိုပြောwhen Arthur came back to Marlin Arthur က Marlin စီကိုပြန်လာတဲ့အချိန်မှာ the lady of the lake was not there ဒီမိမခုနရက်နေတဲ့မိန်းကလေးမရှိတော့ဘူး the sword was inside the scabbard ဆိုတာဘာလဲဒီလားဒါကံဓာအိမ်ဟုတ်တယ်ဓာဘာဘယ်လိုပြောလဲဓာတိုင်လို့ပြောလိုက်တာ
ဒါတိုင်ကိုပြောလိုက်တာလားဒါအိမ်နော်ဒါထက်ထားတဲ့အိမ်အဲ့လိုမျိုးဒါကိုထက်ထားတဲ့အိမ်ဆိုတော့ပြောမယ်ဆိုတော့ဒီ scabbard ကဒီ sword တွေပါတွေထည့်တဲ့ဓာတ်ရှိအိတ်ရှိပေါ့နော်ဓာတ်အိမ်လို့ပြောတယ် it was a beautiful things အရင်လှရဲတဲ့အဲ့ဓာတ်အိမ်က that is the magic scabbard ဒါကမော်ပညာနဲ့လုပ်ထားတဲ့ scabbard အဲ့လိုမျိုး set မာလီကပြောလိုက်တယ် no one can kill the persons with that scabbard ဒီဓာတ်အိမ်နဲ့ဓာတ်နဲ့ရှိလို့ရှိရင်ဘယ်သူမှမတက်နိုင်ပေါ့ပြောရမယ်ဆိုရင်တော့ဒီအဲ့လိုမတက်နိုင်ဘူး have it with you always နင်းနဲ့အတူတူအမြဲတမ်းဆောင်ထားတဲ့ because an evil woman နတ်ဆိုမိအမျိုးသမီးတယောက်ကဒီဟာကို will try to take this cover and this word away from you နေ့စီကနေယူဖို့စ조사လိမ့်မယ်တဲ့ King Arthur and Merlin went home again King Arthur နဲ့ Merlin ကအိမ်ကိုသွားပြန်သူတို့အိမ်ပြန်သွားခဲ့တယ်ပြီးတော့ Arthur ရဲ့ knights တွေကလည်း listens happily ပြီးတော့ဘာနဲ့ပြီးတော့နားထောင်ဆိုတော့ဒီသူတို့ဘယင်လာဆိုတော့ဖေရလောက်ဘာလုပ်ခဲ့လဲဘယ်ရောက်ခဲ့လဲမကြဘူးအဲ့ပြီးတော့နားထောင်ပြီးတော့ to the story of his journey ဒီခီးစစ်တခြားဘာဖြစ်ခဲ့လဲဆိုတော့နားထောင်ပြီးတော့နားထောင်ခဲ့တယ်တဲ့အန်နီနီညာကဆိုတော့ Morgan Lefay နာမည်ရဒီတရှိခိကနာမည်ဆိုတော့နည်းနည်းထောက်တယ်ပြောရတယ်နားလေဒီမှာနှစ်ပိုက်ရှိတယ် go home တီကိုအရင်ဖတ်မယ်နော် go home တီကိုလေဆိုတော့ go home တီကိုတရားလောက်ဖတ်ပြပါအောင် go home တီတရားလောက်မဖတ်ရသေးဘူးနော်ဖတ်ရသေးလို့ဖတ်ပြပါအောင်ဖတ်ရမှာပဲဖတ်မှာပဲနော်ဆိုတော့မဖတ်ရသေးတဲ့လူတွေချက်လောက်ဖတ်ပြပါအောင်စလုံးမမလို့ရှိရင်လည်းဘာမှဖြစ်နေနော်မရှိဘူး Morgan Lefay သူဖတ်ရသေးဘူးလေချွန်းတနီတယောက်ပဲကျန်တာဖတ်တယ်ဟုတ်တယ်နော် Morgan Le Fay was a queen with a castle in the country of Gores. She was a very bad woman. She could do magic, but she only used her magic for bad things. King Arthur did not know that Morgan Le Fay hated him. She wanted King Arthur to die. She is a kind friend, thought King Arthur. He did not know about her evil plans. One day he went out on his horse to the woods. He wanted to catch animals, so he did not take his sword. He left Excalibur with the Queen's Morgan Le Fay at her castle. I will come back and get it on my way home, he told her. King Arthur went on his horse in front of his men. He went a long way into the dark wood, and then he could not find the way out again. When night came, he did not see his men anywhere. King Arthur came to a lake. Then he saw a small light on the lake, and he moved nearer and nearer to it. The light was beautiful. The light was in a beautiful ship. I will go onto the ship, thought Arthur. When he was inside, he saw food, drinks on the table and a bed, but he did not see anybody there. It was late and King Arthur was tired. I will stay here tonight, he thought. In the morning, I will find my way out of the woods. Then I will get Excalibur and go home. Okay, thank you. ဒီထီကိုတစ်ချက်လောက်စဉ်းစားကြည့်မယ်နော်ငါ10မိနစ်လောက်ခွေနော်10မိနစ်လောက်စဉ်းစားပြီးတော့ဘာပါလဲဆိုတာကြည့်အောင်မိနစ်စဉ်းစားဖို့ကဘာလို့ပြင်လဲဆိုတော့အမပဲဖတ်ပြလိုက်လို့ရှိရင်ပုံမြင်မဲ့နားထောင်သွားပြီးတော့အင်္ဂလိပ်စလုံးတစ်လုံးမဖတ်ရလိုက်ပဲနေမှာဆိုလို့ဒီလားပုံမြင်မဲ့နားထောင်ပုံမြင်မဲ့ဖြစ်တဲ့တယ်လေးမတို့တစ်ခါလေးကြောက်လို့ရှိရင်ဒီပုံမြင်မဲ့သိချင်တာစလုံးတွေမဖတ်ချင်တော့အဲ့လိုမျိုးဆိုအဲ့လိုမျိုးဖြစ်သွားမှကြောက်လို့အရင်ဖတ်ခိုင်းတာမသိလို့ရှိရင်လည်းဒါပေမဲ့ vocab သိလို့ရှိရင်အကောင့်ကိုပြောချင်တာကြတော့ဘယ်လိုပြောရမလဲဆိုတော့ဒီ Google တော့မဟုတ်ပေါ့နော်ဒီ
dictionary တွေခြာထားပါတော့ဒီ dictionary ထဲမှာပေါ့ကိုစာရေးရှာလို့ဆိုတော့ဒီချိန်လေးမှာပဲဖတ်မှာပေါ့စာတွေကနောက်ထပ်အများကြီးဖတ်အောင်ပါဆိုတော့အများနဲ့ dictionary ကတော့ရမှာပဲဆိုတော့လေအဲ့လိုမျိုး dictionary ရှာတတ်တဲ့အချက်လေးလုပ်တာနော်ပိုကောင်းတာကျတော့ E to E dictionary တွေသုံးတာပိုကောင်းတယ်မဟုတ်လို့ရှိရင်လည်းရတယ်မြန်မာလိုသုံးရင်လည်းရတယ်မြန်မာလိုပြန်တာတစ်ခါကျအမှားတွေပါတတ်တာဆိုလို့ဆိုတော့တိုက်ရိုက်ဘာသာပြန်လို့မရဘူးလေ E to E တွေသုံးပေးပါအဲ့ဆိုရင်စကလုံးတွေလည်းပို့ပြီးတော့အသိထက်ရလာလိမ့်မယ်စာဖတ်ရင်းနဲ့ဟုတ်ပြီနော်အဲ့လိုမျိုးလေးလုပ်ပြီနော် so let's start အဲ့ PDF ဒီတင်ပေးပါလားချင်း Morgan Leffey ဟုတ်ချင်ပါ PDF အော်အဲ့ဒီ file လားအဲ့ဒီ file အော်အဲ့ဒီ file ပြောလား ဟုတ်တယ် စာအုပ်အော်ဟုတ်ပြီပေးမယ်နော်ဟုတ်ပြီပေးမယ်နော်Fiverr group chat ထဲထပ်ပေးမယ်ဟုတ်အဲ့ဒါလေတစ်ချက်လောက်မေးလိုက်အောင်မယ်ဒီ file ကဟိုဆရာ wisdom ကိုမေးကြည့်အောင်မယ်သူကဘယ်လိုမျိုးပေးမလဲပေါ့ဒီအကုန်လုံးပေးမှာလားဒါမှမဟုတ်စာအုပ်တစ်အုပ်ချင်းစီပေးမှာလားပေါ့အဲ့လိုမျိုးလေးမေးကြည့်လိုက်အောင်မယ်ပြီနော်ဆရာ wisdom ညမေးပြီးတော့အမထပ်ပေးမယ်နော်Fiverr ထဲကိုလေဆိုတော့ဒီစာပဲကိုစဖတ်မယ်နော်Morgan Leffey was a queen ဘုရင်မတစ်ပါးဖြစ်တယ် with a castle in the countries of the Gores ဆိုတဲ့ country မှာရှိတဲ့နန်းတော်ရဲရရဲ့ဘုရင်မတစ်ပါးဖြစ်တယ်တဲ့ she was a very bad woman အရန်ကိုဆိုတဲ့မျိုးသမီးကြောက်ဖြစ်တယ် she could do magic သူ magic တွေလည်းလုပ်နိုင်တယ် but she only used her magic for bad things ဒါပေမဲ့သူ့ရဲ့ magic တွေကိုမကောင်းတဲ့အရာတွေမှာပဲသုံးလို့ရတယ်ကောင်းတဲ့အရာတွေမှာသုံးလို့မရဘူးအဲ့လိုမျိုး King Arthur did not know that Morgan Le Fay hated him Morgan Le Fay ကသူ့ကိုမုန်းနေရဆိုတာမသိခဲ့ဘူး she wanted King Arthur to die သူတို့နှစ်ယောက်က friend ဖြစ်ခဲ့တယ်ထင်ပါဒီမှာရင်တော့ကပေါ့နော် she was a kind friend သူမကအရန်ကိုကျင်နာတဲ့မျိုးတငယ်ချင်းတယောက်လိုပဲ King Arthur ကထင်ခဲ့တာ thought King Arthur he did not know about her evil လေဖမ်းထုတ်ပြနေ if လေ evil လားဟုတ်လားမှတ်လေဒီဟာကြီးကိုမဖတ်တော့ဖြစ်နေလွယ်လေးစုံဖတ်ထွက် evil နဲ့ evil နဲ့မှားနေ evil plans เนาะဆိုတော့ evil plans သူမရဲ့ဒီမကောင်းတဲ့ plans ကိုသူကမသိဘူးအဲ့လိုမျိုးဆိုတော့ one day he went out on his horse to the woods ဒီတရက်မှာတော့သူကသူ့ရဲ့တောအုပ်ထဲကိုမဲလိုက်ထွက်ခဲ့တယ်ပေါ့ထွက်ခဲ့ he wanted to catch animals တွေကိုဖမ်းချင်လို့ so he did not take his swords သူရဲ့ sword ကိုမယူသွားခဲ့ဘူး he left Excalibur with Queen Morgan Le Fay at her castle သူကMorgan Le Fay နဲ့အတူတူထားခဲ့တာ သူရဲ့ Excalibur အဲ့လိုမျိုးမဲလိုက်ထွက်ခဲ့တယ်ပေါ့အဲ့မှာဆိုတော့သူ့ရဲ့ရဲတိုက်ထဲမှာထားခဲ့တယ်တဲ့ Morgan Le Fay နဲ့
ဆိုတော့ तू ကအဲ့ country ကိုရောက်နေနေပါပေါ့ဘယင်ကဟိုရောက်နေအောင်နော် I will come and get it on my way ငါဒီပြန်လာမယ်ပေါ့ तू မပြောခဲ့တယ်ဒီငါရဲ့အိမ်ကိုပြန်မယ်ငါဒါပေမဲ့ဒီအခုသွားလိုက်အောင်မယ်ပေါ့ Arthur went on his horse in front of his man သူ Arthur ကသူ့ရဲ့မီးစီကိုသူ့ရှေ့မှာ went on his ဆိုသူ့ရဲ့မီးနဲ့ထွက်သွားခဲ့တယ် He went a long way into the dark woods and then he could not find the way out again သူကအကြာကြီးသွားခဲ့ပြီးမှတောအုပ်ထဲရောက်သွားတော့မတွေ့တော့ဘူးပြန်လည်းမတွေ့တော့ဘူး When night came ညပဲနဲ့လာတယ် He could not see his man anywhere သူ့ရဲ့လူတွေလည်းတယောက်မှမတွေ့တော့ဘူးArthur came to the lake ကန်ကြီးစီကိုလာခဲ့တယ်ကန်ကြီးတကယ်စီလာခဲ့တယ် Then he saw a small light on the lake ကန်ထဲမှာဒီအလင်းရောင်သေးလေးတစ်ခုတွေ့လိုက်တယ်သူက and he moved nearer and nearer to it အဲ့ဒီကန်ရဲ့နီးကိုဖြည်းဖြည်းရွှေ့လာတဲ့အချိန်မှာ the light was in a beautiful ship အရန်ကိုလှတဲ့ဒီသင်္ဘောတစ်ခုထဲမှာပေါ့ဒီအလင်းရောင်ကဆိုတော့ I will go onto the ship thought Arthur အဲ့သင်္ဘောထဲကိုသူသွားမယ်ပေါ့ Arthur ကတွေးလိုက်တယ်ပြီးတော့ when he was inside သူအထဲရောက်သွားတဲ့အချိန်မှာ he saw food and drink on the table and a bed သူကfood နဲ့ drink တွေကိုတွေ့ခဲ့တယ် on the table and bed အဲ့ရလည်းတွေ့ခဲ့တယ် but he could not see anybody there ဒါပေမဲ့ဒီထဲမှာဘယ်သူမှမရှိဘူး it was late and ညကလည်းနဲ့နေပြီ and King Arthur was tired ဘီရလာပြင်မဲ့နေပြီ I will stay here tonight ငါဒီမှာဒီညတော့တညတော့နေလိုက်မယ်ပေါ့ he thought ဘီရအဲ့လိုတွေးလိုက်တယ် in the morning I will find my way out of the wood မနေ့ရောက်တော့မှပဲသူဒီတော့အုတ်ထန်နေထွက်သွားလို့ရတယ်လမ်းရှာမယ်ပေါ့ then I will get Excalibur and gone home ပြီးတော့ငါ Excalibur ပြန်ယူပြီးတော့သွားမယ်ပေါ့မထားခင်နဲ့ဆိုမှသူကအဲ့ဒီလူသမီးနားမှာပဲထားခဲ့တာသူတငယ်ရေးဆိုတော့သူကဒီစိတ်ကောင်းရှိမှလို့ထင်ခဲ့တယ်ပေါ့နော်so he laid a good dinner ဒါပေမဲ့သူက a good dinner he ate เนาะဒီမှာ LAT လိပ်ဖြစ်နေစလုံးမမှားတယ်သူညစာကောင်းကောင်းစားခဲ့တယ် on the ship ဒီမှာဒီသင်္ဘောပေါ်မှာပေါ့ and then he went to sleep သူအိပ်ခဲ့တယ် but when he woke up in the morning he was not in the ship he was in a little room with a very small window သူကညမနေ့ရောက်တော့ဒီသင်္ဘောမှာမဟုတ်တော့ဘူးတဲ့တော်လေးသေးတဲ့ခန်းထဲမှာဒီသင်္ဘောကလည်းတိတ်တိတ်လေးရှိတယ်ဆိုတော့ကြော်လိုက်ဆိုတော့ဒီကဒီဖပြလိုက်မယ်နော်ဒီဖပြလိုက်မယ် and he did not know this place ဒီအဲ့နေရာကိုသူမသိ the door was shut တကားပိတ်သွားခဲ့တယ် so he could not get out သူမထွက်နိုင်ခဲ့ဘူး there were 3 knights in the room ထဲမှာသူရဲကောင်း3ယောက်ရှိတယ်ဆိုတော့ဒီကနေ this is the castle of Sir Damas ကနေပြီးတော့ for the fighting ကိုတရားလောက်ဖတ်ပေးပါအောင် Reborn. Thank you. Yeah. This is the castle of Sir Damas. He is a very evil knight. He called us to and put us here. One of the knights told others Sir Damas wants us to fight for him. Then we can leave the castle, or we will stay here and die. Some men came and took Arthur into a great room. Sir Damas was there. Will you fight for me? Sir Damas asked. That is a difficult question, Sir Damas answered King Arthur. I will fight for you, but when I win, I want those 3 knights. Then we will all leave your castle. Yes, answered Sir Damas. Fight for me, and you can take the 3 knights with you. I will have to have a horse and a sword. King Arthur said. Their man came into the room. He brought
a sword and gave it to Arthur. This sword is from Queen Morgan Le Fay. It is for you, King Arthur. You left it with her, and she heard about your fight today. She wants you to have Excalibur, said the man. King Arthur looked at the sword. Yes, this is Excalibur. He thought happily. No one could heal him when he had the magic scabbard. Sir Damas gave him food and drink, and he got ready for the fight. Okay so ဒီစာပိုက်တွေတော့1မိနစ်လောက်စဉ်းစားကြည့်မယ်နော်ဆိုတော့ဒီစာအပိုက်ကိုဆက်မယ်နော်And this is the castle of Sir Damas. Damas ရဲ့ castle ဖြစ်တယ် He is a very evil knight ဖြစ်တယ်သူရန်ကိုကြောက်စရာကောင်းတယ်နစ်ဆိုသူရန်ကောင်းတစ်ပါးပေါ့ He cushions too အဲ့မှာ3 night အဲ့ဒီသူရန်ကောင်း3ယောက်လည်းအဲ့ဒီ room ထဲမှာရှိတယ်အဲ့ဒီ room ထဲကိုလည်းဆရာ Damas ကပဲသူတို့ဖမ်းထားတာအဲ့ဒီသူရန်ကောင်း3ယောက်ကိုလည်း And purse are here သူတို့ကိုအဲ့မှာထားတယ် One of the knights told other အဲ့ဒီ3ယောက်ထဲတယောက်က other ကိုပြလိုက်တယ် Sir Damas wants us to fight for him သူ့ကိုတိုက်ဖို့အတွက်တိုက်စီချင်တယ်ပေါ့ Sir Damas ကကြတော့ Then we can leave the castle ပြီးရင်ငါတို့ဒီထက်ထွက်လို့ရတယ်တဲ့ or we will stay here and die တကယ်လို့တိုက်လို့မနိုင်လို့ရှိရင်ဒီထက်မှာပဲနေပြီးတော့တည်ရမှာလို့မျိုး Some man came and took other into the great room မနိုင်လို့ရှိရင်မဟုတ်လို့ရှိရင်ဒီထဲမှာပဲနေပြီးတော့တည်ရမှာ some man came လူတချို့လာတယ်သူတို့စီကိုပြီးတော့ talk other into the great room other ကိုအဲ့ဒီတော်တော်လေးခန်းထားတဲ့ခန်းစီခေါ်ပါတယ်ပေါ့ Sir Damas was there Sir Damas ကအဲ့မှာရှိနေတယ် will you fight for me ခါရမေးလိုက်တယ်နင်ကလည်းတိုက်မလားတဲ့ Sir Damas asked That is the difficult questions. That နည်းနည်းခက်တဲ့မေးခွန်းပဲတဲ့ Sir Damas တဲ့အဲ့လိုမျိုး King Arthur ကပြောလိုက်တယ် I will fight for you ငါနင့်ကိုတိုက်မယ် But when I win ငါနိုင်တဲ့ချိန်ကျရင် I win those 3 nights then we will all leave your castle အဲ့ဒီငါနိုင်လို့ရှိရင်အဲ့ဒီသူရအောင်တော့ရောက်ကိုလည်းငါနဲ့တူတူဆက်သွားပြီးတော့ငါတို့ထွက်သွားတော့မယ်တဲ့အဲ့လိုမျိုးပြောတယ်အပေးယူနေပေါ့ Yes answer Sir Damas
Sir Damas ကဖြေလိုက်တယ် fight for me and you can take the 3 knights with you နင်အဲ့ဒီသူရော3ယောက်ကိုလည်းနင်နဲ့တူတူခေါ်သွားလိုက်ရတယ် I will have to have a horse and a sword King Arthur said ငါမှာမြင်းတစ်ကောင်နဲ့မြင်းနဲ့ sword တော့ရှိရမယ်မလားso then a man came into the room လူတစ်ယောက်ကအဲ့ room ထဲကိုလာတယ်ပြီးတော့ he brought ယူလာခဲ့တယ် a sword and gave it to Arthur sword ကိုယူလာတယ်ပြီးတော့ Arthur ကိုပေးလိုက်တယ်ဆိုတော့ this word is from Queen Morgan Le Fay ဒါ Queen Morgan Le Fay ဆီရခဲ့တဲ့ sword it is for you ဒါကနေရဟာတဲ့ပြီးတော့ခါကျတော့ King Arthur တဲ့ဘီအဲ့ဒီဘီပြောလိုက်တယ်ပေါ့သူက you left it with her နင်သူမနဲ့ထားခဲ့မလားတဲ့ she heard about your fight today သူမအဲ့ဒီနေ့ငါနဲ့တိုက်မဲ့ဟောင်းသိတယ်တဲ့ she wants you to have Excalibur said the man အဲ့မှာသူမကနင်ကိုဒီ Excalibur နစ်စီမှာရှိဖို့အတွက်ပြောလိုချင်ခဲ့တယ်ပေါ့ရှိနေရမယ်ဆိုပြီးပြောလိုက်တယ်ပေါ့ဆိုတော့အဲ့ဒီဒါကိုသူမပေးလိုက်တယ်ပေါ့ဒီနေ့အာသာစီအဲ့လိုမျိုးအဲ့ဒီသူကပြောရဲအဲ့ King Arthur looked at the sword. King Arthur က sword ကိုကြည့်လိုက်တယ် Yes, this is Excalibur. ဒါ Excalibur သူရဟာဟုတ်တယ်တဲ့ He thought happily. သူတွေးခဲ့တယ်တော်တော်ပျော်တွေးခဲ့တယ် No man could kill him. အဲ့ဒီ sword နဲ့ဆိုသူ့တရားမှမတက်ရဘူးမတက်လို့မရဘူးပေါ့ When he had the magic scabbard ရှိလို့ရှိရင်သူတရားမှတက်လို့မရတော့ဘူးလို့သူတွေးခဲ့တယ် Sir Damas gave him food and drink and he got ready for the fight သူတို့ကစားစရာတောက်စားရေးစားပြီးတောက်ပြီးတော့ねသူတို့ကအတက်ခဲ့ဖို့အတွက် ready ဖြစ်နေခဲ့တယ်တဲ့ဆိုတော့ဒီစာပိုက်ကိုမတိရလို့ဖတ်ပြပါဦး When Arthur was ready ကနေပြီးတော့ဒီ out နည်းနည်းရှိတယ်ဆိုတော့ဒီထိပဲဖတ်မယ် ask Arthur ထိပဲကြားလာဖတ်ပြပါဦးဘယ်သူဖတ်ပြရတယ်ဆိုတော့ဒီဖတ်မလားဖတ်ကြလားအော်ရတယ်မဖတ်ချင်တော့ဆိုလည်းရတယ်ဖတ်ပြမယ်နော် When Arthur was ready he went outside he saw another knight there but he did not know him he could not see the knight's face behind his helmet Who is this knight Which castle does he come from Which king sent him thought Arthur the other knight also did not know King Arthur under his helmet the fight began King Arthur was not happy He could not hurt the other knight with his sword, because the sword was not Excalibur. It was the sword from Morgan Le Fay matches. It looks the same as Excalibur, but it was different. When the other knight hit Arthur with his sword, it hurt him. Arthur fell very weak. His sword is very strong. Thought Arthur. King Arthur was very brave and he did not stop fighting. Many people came and watched the fight. But then Arthur's sword broke. He fell onto the ground. Sir, the other knight cried. Say that I'm the winner. Then I will not kill you. No, cried Arthur. I will fight and fight. King Arthur took the end of his sword. He hit the knight on the head, as hard as he could with it. The knight fell back and hit the ground. His sword fell from his hand, and Arthur quickly took it. When he felt the sword in his hand, he knew it was Excalibur. Then Arthur saw his scabbard next to the knight. He jammed her and told that too. Tell me, who are you? What's your name? Asked Arthur. The knight stood up and answered, I'm Sir Extracurricular, Knight of the Round Table. I'm one of the King Arthur Knight. နော်ဒီထိပဲဖတ်လိုက်တော့မှတခါလေးပြီးတော့ Tell me မရအောင်ဒီထိပဲဖတ်လို့မရအောင်ဒါဒီကြည့်ခိုင်းရမယ်ဆိုတော့ဒီဟာအရင်ခဏလေးတက်ကြည့်ပဲဒါပြီးရင်နားလို့ရနော်အဲ့လေဆိုတော့ဒါပဲအရင်တခါလေးပြဖတ်လိုက်တော့မယ် Tell me
Why did you fight me? ဘာလို့ငါ့ကိုတိုက်တာလဲ sorry, your king. Sir, I did not know you. I came here because Queen Mogalefe sent me. She said to me, King Arthur is in the castle of Sir Damas. You have to go and fight Sir Damas. Then he will not kill your king. Now I know that you are not Sir Damas. I'm very sorry, said Sir Acolont. And who gave you that sword? Asked Arthur. Queen Mogalefe gave it to me. She said, Here is King Arthur's sword, Excalibur, and its scabbard. Take them for the fight. Then you will fight well, and your king can leave the castle of the evil knight, Sir Damas. King Arthur was very angry when he heard Acolon's story. I know now that you did not want to kill me, Sir Acolont. You are the brave knight. Now I understand Mogalefe's evil plan. I had a conversation with Nalin, the man of good magic. I have to be careful with my sword and scabbard, he said, but I did not listen. နော်ဒီနားနေဒီထီကိုအရင်တစ်ချက်လောက်ဖတ်ကြည့်မယ်ခဏနေအောက်ကို scroll down လုပ်ပေးမယ်နော်ဆက်ဖတ်မယ်အောက်ကဟာ ဆိုတော့ဒီစာပတ်ကိုဖတ်ပြမယ်နော် When Arthur was ready Arthur က ready ဖြစ်တဲ့အချိန်မှာ he went outside အပြင်ကိုထွက်သွားခဲ့တယ်စိုက်တော့မှာပေါ့ he saw another knight there တခြားသူရငေါတယောက်ကိုလည်းသူတွေ့ခဲ့တယ် but he did not know him ဒါပေမဲ့ဒီအဲ့ဒီရငက Arthur ကိုမသိဘူး he could not see the knight's face behind his helmet ပြီးတော့Arthur ကဒီအဲ့ဒီသူရကောင်ဘာလို့လဲဆိုတာမသိဘူးပြပြီးတော့သူရဲ့Hamlet ကိုအုပ်ထားတဲ့ခါကျတော့အဲ့ဒီမျက်နှာကိုလည်းမမြင်ရဘူး Who is this knight?
ဒီသူရတော့ဘာတူလဲပေါ့ which castle does he came from ဘယ်ရဲတိုက်ကနေလာတာလဲ which king sent him ဘသူကိုဘသူကဆေးထုတ်လိုက်တာလဲပေါ့ thought other ကတွေးနေခဲ့တယ် and the other knight also did not know King Arthur under his mat တခြားတစ်ဖက်ကကြည့်လို့ရှိရင်ဒီ King Arthur ကိုမသိဘူး။ဘာလို့ဆို King Arthur ကဒီ helmet ချီနေရတော့သူခမောက်ဆောင်ထားတဲ့အခါကျတော့ the fight began တခါစတက်လိုက်တယ် King Arthur was not happy ဘုရင်ကမပျော်နေဘူး။ဘာလို့လဲဆိုတော့ he could not have the other knight with his sword ဒီ sword နဲ့တခြားသူရအောင်သူတိုက်လို့မရဘူးဖြစ်နေ။ဘာလို့ဆိုတော့ the sword was not Excalibur မဟုတ်လို့သူရဟာမဟုတ်အဲ့ဒါက magic နဲ့လို့ Hello. Hỏi chia lái dầu anh nè.ဟုတ်တယ်